ကျွန်တော်တို့ဒီကနေ့2096ခုနှစ်ဩဂုတ်လ16ရက်တနင်္ဂနွေနေ့မန္တလေးမြို့အနောက်ကျွလန်းဓမ္မပိတ်မန္တော်မှာ36နှစ်ကျင်မြောက်ဘုရားဒေသနာတင်တာဒီကနေ့အရင်20မြောက်နေ့နောက်ဆုံးပြီးနေ့ဖြစ်ပါတယ်ကျွန်တော်တို့အခုတင်ယူလာတဲ့အကြောင်းအရာများကိုခြုံငုံပြီးတော့သုံးသပ်ကြည့်ရမယ်နေ့အဲ့ဒီမှာကျွန်တော်တို့ ญาติญาติเปรตตบาวะปัญญาเมียไอ้ตบาวะปัญญาก็อမျိုးสงตัวตบาวะปัญญาฤทธิ์แท้มาอติกะจะเนี่ยบวชเนี่ยปัดเป็ดติอาจารย์อย่ากูติโบนาแลโบตบาวะปัญญาเนาะไอ้บวชเนี่ยปัดเป็ดพี่รออติอမျိုးမျိုး အမြင်အမျိုးမျိုးခံယူချက်အမျိုးမျိုးအဆွဲအမျိုးမျိုးနဲ့လောကမှာနေတာเนาะအဲ့ဒီတော့ကျွန်တော်တို့ရဲ့ဒေသနာပါစကားအရကျွန်တော်တို့သိထားသမျှလူเนาะလူပြီးတော့လူတဲ့အစင်းမြင့်နဲ့နတ်နတ်တဲ့အစင်းမြင့်နဲ့မြမအဲ့ဒီသုံးသင်း လူတဲ့အစင်းနေနေတဲ့တိရိစ္ဆာန်တတ်တော်ငရဲ့အစရှိတယ်လို့အဲ့ဒီမှာလူနတ်ယမဆိုးတဲ့အစင်းသုံးစင်းမှာကိုကလူဆရာကြီးတွေကလည်းပဲသူတို့သိမြင်ထားတဲ့အသိအမြင်နဲ့သူတို့ဘဝအကြောင်းကိုသင်ကြားပေးတယ်အဲ့ဒီသူတို့သင်ကြားပေးတဲ့ပညာတွေနဲ့ သူဘာသာတရားနဲ့သူနေကြတာအဲ့ဒါတွေမကြောက်ဘူးပါတယ်နတ်တွေကလည်းနတ်ဆရာကြီးတွေကသူတို့ရဲ့အသိနဲ့သူတို့သင်ပေးတယ်အဲ့ဒီတဲ့မြင့်နဲ့မြမဆရာကြီးတွေကလည်းသူတို့အသိနဲ့သူတို့သင်ပေးတယ်အဲ့ဒီလိုသင်ပေးတော့အတိတ်ပဲအမျိုးမျိုးနဲ့အတိအမျိုးမျိုးအဲ့ဒီဆရာကြီးတွေရဲ့တပည့်တွေကသူတို့ဆရာတွေရဲ့ တင်ကြပေးမှုကိုလက်ခံပြီးတော့သူတို့ရဲ့ဘာသာရေးယုံကြည်မှုတွေတည်ထောင်ပြီးတော့အမျိုးမျိုးပေါ်ပေါက်လာတယ်။အဲ့ဒီဆရာကြီးတွေဤတင်ကြပေးမှုနှင့်သမ္မာသမ္ဗုဒ္ဓတင်ကြပေးတဲ့အကြောင်းအရာမှတဲ့အခြေခံအားဖြင့်ကွဲလွဲတဲ့အချက်ကိုသိသိချာချာ သဘောပေါက်ရမယ်အဲ့ဒီဆရာတွေအားလုံးသင်ထားတဲ့သူတို့သင်ထားတဲ့သင်ပေးတဲ့ပညာတွေကဘာနဲ့သင်ပေးတာတုန်းအစွဲအလန့်နဲ့ယုံကြည်မှုနဲ့သင်ပေးတာယုံကြည်ရမယ်ယုံကြည်မှုဆိုတာကိုခိုင်ခိုင်မာမာဆောက်တည်ရမယ်ဆိုတဲ့အစွဲနဲ့ သူတို့ဘာသာတရားတွေကိုသူတို့သင်ပြီးတော့အဲ့ဒီမှာအဲ့ဒီဆရာအသီးသီးဤသင်ချပူချာကျက်နှင့်တမ္မတမ္ဗုဒ္ဓသင်ချပူချာကျက်အလွန်ကွဲပြားသွားတယ်ဟုတ်ကဲ့အဲ့ဒီမှာပါတယ်ရုံကြည်မှုဆိုတဲ့တဘာဝဟာလည်းပဲပညာကို ထွန်းနှုံပေါက်ပေါက်သိနိုင်မြင်နိုင်အောင်အထောက်အပံ့မပေးတဲ့အပြင်ယုံကြည်မှုသည်ပညာဤအလင်းကိုကာကွယ်ပေးနေတယ်ဟုတ်ကဲ့အဲ့ဒီယုံကြည်မှုဆိုတဲ့တဘာဝတရားအပေါ်အသင်ကြားပေးမှုပေါ်မှာ ယုံကြည်မှုအမျိုးမျိုးကိုသင်ကြားပေးတဲ့အပေါ်မှာပခါပါထလောင်းလိုက်တော့အစွဲအလံယုံယုံနဲ့မကဘူးယုံနာပေါ်မှာဘာလုပ်ကြတော့စွဲလန်းနေဟုတ်ကဲ့လားအဲ့ဒီနှစ်ချက်ကွာချတာကိုလည်းသိရမယ်ယုံကြည်မှုရှိတဲ့အပြင်ယုံကြည်ထားတာအပေါ်မှာဘာဖြစ်တော့အလွန်စွဲတယ်အဲ့ဒီစွဲနေတဲ့အစွဲအဲ့ဒီတရားတွေ เนาะယုံကြည်မှုဒီပင်လျင်ဒီတဘာဝတရားကို
ไปสู่ท่าเลยอำมังโกตีบุไปสู่ท่าเลยไอ้เอริมาซวยล้ำหมู่ตัวเลยซวยอะไรเว้ไปสู่ท่าเลยเอริตะโบกูน่าเลยเอาโยโย่ลูเรกูเปียวบุอลงแค่เด้เนาะโยโย่ลูเรกูเปียวบุอลงแค่ปาร์เอริเอริหมาตะโบเป่า นาเลวอัจฉะกะเอริลูโลกะจีเกมามวยพัวลาตะเหมะลูตะอาริอสินอสิผิดแต่อมีภาเสียตะมาริกะตรุยงจีหมู่ฤเนี่ยตรุปาลึกตุงเล็กขันพี่รอโยโยเตเตจีๆญูๆตรุเยยงจีหมู่ฤโกตามยะตะมีมะโกติมเปรอติมเปรอ ไอ้ติมเป้หมู่ห่าหอยปอกซะเลวติดัดเตยวยเลชื่อได้มะล่ะไอ้ไอ้ติดัดขาซะเลวติมเป้ไล่เนี่ยไอ้ไอ้เฉิงนูงอ่ะอมีภาเสียตมะอจีเกเปียวได้ห่าอะลุงอ้าอยิจิเดบาเพลุลงติล่ะยงจีดัดเตดักขันอ่ะตัตวะไรมาปาลาระไอ้ยงจีดัดเตดักขันชื่อเลยสู่รากูไม่ติดบุญ သို့တော့အဲ့ဒီဟာကိုဘာလုပ်တာတော့အခွင့်အရေးယူပြီးတော့အဲ့ဒီပေါ့ဆာလေးတွေကဘာလုပ်ပေးတာတော့အာသူတို့ယုံကြည်ထားတဲ့ပုံစံနဲ့ကိုတွင်းတာအဲ့တော့တိရမယ့်အချက်ကဘာလဲတော့ကဘာပေါ်မှာမွေးလာသမျှလူတိုင်းအားလုံးဟာအဲ့ဒီအမိဖအဖိုးဖွားတွေကဘာလုပ်ပုံတွင်းနေ ဟုတ်ကဲ့လားအဲ့ဒီအချက်ကိုနားလည်ရမယ်ဘာလုပ်တယ်အဲပုံသွင်းတယ်ပုံသွင်းတာကိုဘာလုပ်ရတာတော့ကလေးတွေကခံရတယ်အဲ့ဒီကပုံသွင်းခံရမှန်းလဲကိုကိုကိုမသိပါဟုတ်ကဲ့လားအဲ့အဲ့ဒီပုံသွင်းခံထားရတော့လည်းပဲသူတို့ရဲ့အတွေးအခေါ်တဲ့အပြောအဆိုတဲ့အလုပ်အကိုင်းနဲ့အမှုအရာတွေဟာအဲ့ဒီပုံသွင်းထားတဲ့အတိုင်းပြန်ပြီးတော့ ထွက်လာတာအဲ့ဒီအချက်ကိုတဲ့သဘောပေါက်ဖို့အရေးကြီးတယ်အဲ့တော့မိမိတို့ကိုယ်တိုင်ဗုဒ္ဓဘာသာဖြစ်လာတော့တဲ့ဒေသနာကဒီလိုတိတိကျကျသင်ကြားထားပေမဲ့လို့ဘာဖြစ်လို့ဒီရလားနှစ်ပေါင်း2500 2600လောက်ဖြတ်တန်းလာခဲ့တဲ့ခရီးမှာ ဗုဒ္ဓဘာသာကိုယုံကြည်ကိုယ်ွယ်တဲ့လူမျိုးအမျိုးမျိုးဒီထားဒီတိုင်းဒီအမျိုးမျိုးသူတို့ကဘာလုပ်တုံးတကယ်ကိုယိုယိုသေးသေးနဲ့ယုံယုံကြည်ကြည်နဲ့ဗုဒ္ဓဘာသာကိုထပ်လောင်းပြီးတော့သင်ပေးတာပဲသင်ပေးပြီမဲ့သူတို့ကလည်းဘာနဲ့သင်မြန်တာတော့ သူတို့ရဲ့အစွဲနဲ့ပဲထပ်ပြီးတော့သင်ပေးကြတာသင်ပေးတော့ပြစ္ဆုတ်ပံမှာရထားတဲ့ဗုဒ္ဓဘာသာဟုတ်ကဲ့လားအဲ့ဒါတွေကဘာတွေနဲ့လှုပ်ထားတာတော့အစွဲတွေနဲ့အစွဲတွေနဲ့သင်ပြထားတဲ့ဗုဒ္ဓဘာသာအဲ့တော့ဆိုတော့တောင်ပိုင်းသာသနာမြောက်ပိုင်းသာသနာထေရဝါဒသာသနာမဟာယာနသာသနာဒီလိုခွဲ အဲ့ဒီထေရဝါဒမှာကိုကလည်းပဲမြန်မာတို့ဗုဒ္ဓဘာသာမြန်မာထေရဝါဒပြီးဟိုထေရဝါဒနော်ယိုရီယာထေရဝါဒကမ္ဘောဒီးယားလောတို့ရဲ့ထေရဝါဒတွေထေရဝါဒခေါ်တဲ့အဓိကဖြစ်တော်ပိဋကသုံးပုံကိုတညီတညွတ်ထက်လက်ခံကြတော်ညာလဲပါရီကွာလာမိမိတို့ရဲ့ဗာဓလိမြမိမိတို့ရဲ့ဇယိုက်မြမိမိတို့ရဲ့အသိအမြင်မြမတူကြဘူး မတူသည်အလိုက်ပါလုပ်တာတော့မိမိတို့ကိုယ်ဝယ်သောဘာသာတရားကိုမိမိတို့ရဲ့ဇယိုက်မိမိတို့ရဲ့အကြိုက်နဲ့ပြုပြင်ထားတာအဲ့ဒီအချက်ကိုနားလည်ရမြန်မာတို့ကဘာလုပ်တာတော့မြန်မာတို့၏အကြိုက်မြန်မာတို့၏ဇယိုက်နဲ့ကိုက်ညီအောင်ဗုဒ္ဓဘာသာကိုဘာလုပ်တာတော့ဘာပြုပြင်ထားတာအဲ့ဒီပြုပြင်ပြီးသားကိုလိုက်နာကျင့်သုံးဖို့အတွက် ပင်ပေးတာ ဟုတ်ကဲ့လား
Eri ache ko bale wa maro tabo pao ga hak ga ko ko rai pura bala tiao phit de lu so yu ne ba phit do asin ala ga tin pe tha de tin cha mu mya ko alon yong chi de yu de de kao mon do lai na de တော့လေအဲ့ဒါတွေကဘာနဲ့တင်ပေးထားတာတော့အစွဲနဲ့တင်ပေးထားတယ်အဲ့ဒီအစွဲတွေကိုဘာလို့ပြောတာလဲအစွဲမှမတိဘူးတိအောင်လုပ်ဖို့လဲပဲမလွယ်ဘူးဟုတ်ကလားအဲ့ဒီအစွဲကိုတဲ့ပါဠိလိုသုံးတော့ဘာခေါ်လဲဥပါဒံဟုတ်ကလားအဲ့ဒီဥပါဒံဆိုတဲ့စကားမှာတဲ့အစွဲတွေက အခုပြောတဲ့ယုံကြည်မှုနဲ့ပတ်သက်တဲ့ပါတယ်နော်အစွဲတွေယုံကြည်မှုနဲ့ပတ်သက်တဲ့အစွဲတွေကိုဘာခေါ်လို့ဒိဋ္ဌိဥပါဒံအဲ့တော့ဒိဋ္ဌိဥပါဒံလို့ပြောလိုက်လို့ရှင်ရင်ဘာသာရေးတရားယုံကြည်မှုသက်သက်ကိုသာလျင်ဒိဋ္ဌိဥပါဒံလို့မှတ်ယူတာတော်တော်ယုံကြည်မှုအစွဲပေါင်းမြောင်များစွာဘာသာတရားနဲ့ပတ်သက်တဲ့အစွဲကအကြီးဆုံး ဒီပြင်လည်းပဲအဲ့ဒီလိုကြီးတာတွေကနိုင်ငံရေးနဲ့ပတ်သက်တဲ့အစွဲလဲအလွန်ကြီးတယ်ဟုတ်ကဲ့လားလူမျိုးရေးနဲ့ပတ်သက်တဲ့အစွဲလဲအလွန်ကြီးတယ်စီးပွားရေးနဲ့ပတ်သက်တဲ့အစွဲလဲအလွန်ကြီးတယ်အေးအဲ့ဒီအစွဲတွေဟာတဲ့လူအဖွဲ့အစည်းမှာသူ့အဖွဲ့အစည်းနဲ့သူရှိကြတော့အဲ့ဒီအစွဲတွေကိုဘာလုပ်တာလဲပေါက်စလေးတွေကအကြီးအကဲများကဘာလုပ်တာလဲ ตุ้นท่าล่ะปုံซันตุ้นท่าล่ะไอ้ปုံซันอันใดไล่นามาดีกะเลียบาเพิ่นตื่นเนี่ยต่อเลยเหลิมมาเดโลบ่วนจินหลูจี้อ่ะบ่าลุกตาเด้อชี้จู้ล่ะเออกะเลียก็เลยบ่าลุกตาเด้อหลูจี้เมียอี้อแจ่หลูจี้เมียเนี่ยไก่หนีเอาบ่าลุกตาเด้อไล่นาจินต้องยาเด้อเอ๊ะไอ้กิสสารีหาเด้อบ่าเปียวนี่ล่ะ တကယ်ပညာစကားပြောတဲ့အခါကျတော့အဲ့ဒီတရိုက်တရားဘာလုပ်တာတော့ပညာကိုသိအောင်မြင်အောင်လွတ်လွတ်လပ်လပ်ပြောတော့မယ်ဆိုရင်အတားအဆီးတွေအကာအကွယ်တွေဖြစ်နေပြီဟုတ်ကလားအဲ့အဲ့ဒီအချက်ကိုတဲ့ကိုယ်ကိုယ်တိုင်စဉ်းစားနိုင်ဖို့တဲ့ဟုတ်ကလားအဲ့တော့အဲ့ဒီမှာအစွဲကို နှစ်ပိုင်းခွဲပြီးတင်ပေးတယ်ယုံကြည်မှုတွေနဲ့မပါလောက်တာတော့စွဲနေတာအဲ့ဒါကိုပါခေါ်တော့ဒိဋ္ဌိဥပါဒံဒိဋ္ဌိဥပါဒံเนาะအေးအဲ့ဒီဒိဋ္ဌိဥပါဒံဆိုတဲ့ယုံကြည်မှုအစွဲတွေကအခုပြောတဲ့အတိုင်းပဲဘာသာရေးယုံကြည်မှုနိုင်ငံရေးယုံကြည်မှုစီးပွားရေးယုံကြည်မှုလူမှုရေးယုံကြည်မှုဆိုတာတွေနဲ့အကုန်လုံးစွဲအမိအမအကြီးအကဲများကသူတို့ယုံတယ်လို့မယုံရင်မကြိုက်ဘူး ဟုတ်ကဲ့လားအဲ့ဒါကယုံကြည်မှုနဲ့ပတ်သက်လို့ယုံကြည်မှုကလည်းပါဖြစ်တယ်ယုံနေဆိုတဲ့သဘာဝဒိဋ္ဌိအနုတ္တယခေါ်တယ်အဲ့ဒါကပါလို့ကြတော့ဘဝအဆက်ဆက်ပါလာတဲ့ဓက္ခံအဲ့တော့ပြောလိုက်တာနဲ့တပြိုင်နက်ပါဖြစ်တယ်ယုံတာပဲယုံနေယုံနေအဲ့တော့အဲ့ဒီအဖြစ်ကိုသေးသေးချာချာစဉ်းစားနောက်ဒုတိယကဒီတဲ့ပို့ပြီးတော့ရင်း ဒီဘဝမှာလူရဲ့လူဖြစ်လာတော့တဲ့ဟောဒီလူရဲ့စိတ်ကကြိုက်တာလည်းရှိတယ်မကြိုက်တာလည်းရှိတယ်အဲ့ဒီကြိုက်တာနဲ့မကြိုက်တာနှစ်မျိုးသလုံးလည်းသင်စရာမလိုဘူးမွေးရပါဟုတ်ကဲ့လားအေးအဲ့ဒီဟာကိုပါခေါ်တော့ကြိုက်တာကိုလောဘအနုတ္တိယမကြိုက်တဲ့တတ်တွေကိုဒေါသအနုတ္တိယ အဲ့ဒါတွေကလည်းပဲအခုပြစ်စုံပံမှာတွေးလိုက်တာနဲ့အဲ့ဒီအာယုန်တွေကိုဘာလို့တွန်းကြိုက်တယ်လို့လည်းသတ်မှတ်တယ်မကြိုက်ဘူးလည်းသတ်မှတ်တယ်။တတ်မှတ်ယုန်တွေမကဘူးဘာလို့တွန်းစွဲတယ်အကြိုက်တွေစွဲတာလည်းမြောက်များစွာမကြိုက်တာစွဲနေတာလည်းပဲမြောက်များစွာအဲ့ဒါတွေကဘာလို့ခါတာပုံသွင်းထားတာလူရဲ့စိတ်ကို ပုံသွင်းထားတာအဲ့ဒီပုံသွင်းထားတဲ့ဆိုတဲ့စကားလုံးကိုသေချာနားလည်အောင်စဉ်းစားကိုကိုယ်တိုင်ကဘာနဲ့လာတာပုံသွင်းခံထားရတာ
Eri pung tuin tare tai me balung ni dang. Pio ni, piu muni, tui to ni dang. Eri pung tuin kan yare a psiku balung a marum. Li ang, lo ang. Eri pung tuin kan yare tua bari pio ra. So eri kao, ubarani kan yau, tien pio ra. Hau kala, tiku barang kamu barani. ซวยอ๋องลูกอ่ะเตรียมไปแล้วปาวงจีนลูกผู้ไอ้สีตะคูลงอ่ะเตรียมไปแล้วอเมริกาเสียตะมาได้ไม่เข้าเมียนมาผิดเองเมียนมาตะมิ้วลงก็วายไปแล้วไปแล้วเตรียมไปแล้วเข้ากันแล้วเอ้ไอ้ลูกเว้ยอเมริกันผิดเองอเมริกันเนี่ยวายไปแล้วอเมริกันเลยผิดอ๋องลูกอ่ะอังกฤษก็เลยอังกฤษเลยผิดอ๋องลูกอ่ะเตียวก็เลยเตียวเลยผิดอ๋องลูกอ่ะเอ้ไอ้ลูกลูกถ่าတော့ไอ้ปုံซันได้มั้ยบาลูกอ่ะ ที่บัวลายอ่ะไอ้ไดเมนต์เนี่ยอ่ะเนี่ยเราว่าผิดอสวยจริงไม่ดูปုံทวินท่าราจริงไม่ดูတော့ตะမျိုးเนี่ยตะမျိုးเสร็จตวยยีกิษาริมาอแค่แค่ริโอ้เหมี่ยวๆซัวกระบามาฉิมีตะเนี่ยไดดีไดอีอแค่แค่ริอ่ะบาริจ้องลงปုံทวินท่าเลยอสวยริตะพั่วเนี่ยตะพั่วไม่ดูอย่าจริงจ้อง ပါရီပေါ်နေတာမကြိုက်တာရံဖြေးရတာရစစ်တိုက်ရတာဖြစ်အောင်ဖြစ်လာတာဟုတ်ကလားအဲအဲ့ဒီအခြေခံဟာဘာကိုပြောနေတာရောတတ္တဝါတို့ဤစိတ်တတ္တဝါတွေကလူဆိုတာတတ္တဝါဤစိတ်သူတို့ဟာပါတယ်နော်ပုံသွင်းထားတဲ့အတိုင်းနေကြတာအဲအဲ့တော့ ဗုဒ္ဓဘာသာကဒီအကြောင်းအရာကိုနားလည်အောင်သဘောပေါက်အောင်မလုပ်ရအောင်ပြောရတဲ့အကြောင်းပညာအလုံးခက်ခဲတယ်ဟုတ်ကလားဘာနဲ့စမ်းကျင်နေတာရောမိမိတို့တသက်လုံးလက်ခံထားကြတော့အကြိုက်မိမိတို့တသက်လုံးလက်ခံထားတော့အယူအဲ့ဒီအယူအစိုးရအကြိုက်တွေနဲ့ဘာဖြစ်တော့ကွာချားနေတော့ ไอ้กวาช้าเราบ่ผิดหรอกแลบ่คันมุบ่ใจผู้เอ้เอล่ะหาเด้ตบอปอกยามแม่อัจฉะเอตัมมาตัมพุทธะอิตะบี้เมียผิดเด้สรว่าตัมมาตัมพุทธะโกไรเตเตชาๆน้าแลเอาลงสิปัสสิเปียวหาเปียวราตองมาเบลูลูมะน้าแลตองเตีย อตุยขอญิมมาอยู่ปัญญาดักขันปามะพุทธะပြောတဲ့စကားကိုတွေးနိုင်တာလက်ခံနိုင်တာအဲ့ဒါကိုသဘောပေါက်ရအောင်ဟုတ်ကဲ့အေးအဲ့ဒီတော့အဲ့ဒီအကြောင်းအရာတွေကိုအကုန်လုံးချက်ပြီးတော့ပြောနေလို့ရှိရင်စမ်းကျင်ဘက်တည်းကြီးပဲများ အရေးကြီးတာကပါတယ်တကယ်မိမိကိုယ်တိုင်လက်ရှိအခြေအနေနဲ့လိုက်လျောညီထွေကျင့်သုံးနိုင်မဲ့ဓမ္မတဘာဝကိုပါလို့ရမှာတော့ထုတ်ယူရမယ်အဲ့ဒါကိုပါလို့ရမှာတော့ကိုယ်ကိုယ်တိုင်စဉ်းကျင်ရမယ်စဉ်းစားရမယ်လက်တွေ့ကျင့်သုံးရမယ်အေးအဲ့ဒါဟာအခုသင်ပေးတာ အဲ့တော့အခုသင်ပေးတဲ့မှာအကြောင်းအရာတွေဘယ်လောက်များများအခုသင်ပေးတာလူတို့ရဲ့လုပ်ငန်းစဉ်မှာနေ့စဉ်နဲ့အမြလုပ်နေရတဲ့လုပ်ငန်းစဉ်မှာပါပါတော့မြင်တာတွေ့တာမြင်ကိစ္စနဲ့ကြားကိစ္စဟာလူတိုင်းအတွက်အခြေခံအကြဆုံးနဲ့အရေးအကြီးဆုံးမြင်အားစွမ်းအားကိုအခြေပြုပြီးတော့မှလူမှုကိစ္စအားလုံးကိုလုပ်ရတာ အဲ့ဒီမှာအရသာတို့အနတ်တို့အတွေ့တို့ဆိုတဲ့ကိစ္စကမြင်အားပြအားတို့လုတ်တဲ့အလုပ်လောက်မကြည့်ဘူးသူတို့ကဘာအတွက်တတ်စင်ထားတာလဲယူဘက်ခန္ဓာကိုထိမ့်ကြောင်းဖို့ကိစ္စမှာသူတို့ကဆောင်ရွက်တာလူလောကအရေးကြတော့ဘယ်သူနဲ့ဆောင်ရွက်ရတာလဲမြင်ချင်းကြားချင်းနဲ့ဆောင်ရွက်ရတာအဲ့ဒီအချက်ကိုသေးသေးချာချာနားလည်အောင်စဉ်းစားကိုယ်ကိုယ်တိုင်အခုလူတယောက်ဖြစ်လာတယ်ပညာတွေတက်လာတယ်
Loki binyari dalu, se binyari, engineer binyari, uri binyari, amiu miu dintar. Banet dintararu. Faculty of seeing and sight, seeing and hearing kore. Bareru. Nyin aja a napagu, a chikan yui, mimiru ha, binyam miagu, tingge yare, sura, tidi chaja, sinda. Aku binyam balu dalararu. ញាអានេជាអាគអជាខានពីរោះបញ្ញាគស៊ីបុកែយ៉ាឥរិបញ្ញារីយាលោកមកទៅភិអំទិនពីរិបញ្ញារីអគុបយោនីរិធបាវអចောင်းបវៈអចောင်းធូរារីគវិបានីរាមហោវយូយូវេប៉ារិរសេសយាកសេគូដាអញ្ញនីយាកទុយេ ဉာဏ်ญาณนี้เนี่ยอสาวุสาวกออกลีเมียนเตราออกเปโมเตราออกเป็นเบราเข้ากันแล้วไอ้တော့ตีอ่ะมั้ยเฉ่บาเลยเรื่องนี้อ่ะไอ้ปกโกนี่ปัญญาฎัตติอยู่โลกมาตรุบาเน่นี่ล่ะเท่ตางก็ยัดพี่แล้วตรุอลุฏิเนี่ยตรุลุกไก่นี่จ้ะนี่เนี่ยมะล่ะเอ้ไอ้นี่มาไอ้นี่มาสินษาผู้อัจฉะตะคู่ไปมั้ย เบลောက်တော်တဲ့เอโรนอติกัลเอนจิเนียร์ကြီးဖြစ်ဖြစ်เบลောက်တော်တဲ့ဒီစေပညာစပယ်ချယ်လစ်ပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်တွေဟာသူပညာရမှသူတို့ထိတ်ဆုံးမယ်ဒါပေမဲ့လို့ဘဝနဲ့ပတ်သက်လာတဲ့အကြောင်းအရာကြတော့စနစ်တကျဘဝအကြောင်းကိုသင်စရာကိုမပါဘူး ဖက်တက်ကတူမှာမှဒီဟာကိုကက်တီဂိုရီတစ်ခုအဖြစ်နဲ့မတင်ပေးဘူးမတင်ပေးတော့ဘာဖြစ်လို့မသိဘူးမတင်ပေးတာကလည်းဘာဖြစ်လို့မလဲသိမှမသိပဲပဲသင်နိုင်မှာတော့အင်ဂျင်နီယာတို့မက်ဒီဆင်တို့သင်သလိုလိုရသလားဘဝအကြောင်းသိဖို့ဆိုတာအလွန်ခက်တယ်ဟုတ်ကဲ့လားအဲ့တော့သင်ပေးတဲ့အခါကျလဲဘာနည်းနဲ့သင်ပေးတာတော့ မိမိတို့အစဉ်အလာဆရာအဆက်ဆက်ကပြောခဲ့တဲ့အကြောင်းအရာတွေကိုထပ်မံပြောပြီးတော့သူတို့အဲ့ဒီဘဝအတိတ်တွေကိုသူနည်းနဲ့သူဘာလုပ်ကြတာတုန်းခေါ်ချောင်ကြတာဟုတ်ကဲ့လားအဲ့ဒီမှာမှတမတမဗုဒ္ဓသင်ပေးတဲ့ပညာနဲ့ဒီကဘာသူကဘာသားတို့သင်ယူထားတဲ့ပညာနဲ့ဘာဖြစ်တုန်းအခြေခံညက်အလုံးကိုဟာသွားတယ်ဟုတ်ကဲ့လား အဲ့ဒီမှာပြောတဲ့အချက်ကဘာပြောတာဘဝအကြောင်းကိုသိရင်အပေါ်ယံသူများပြောတာတွေ၆ပြီးတော့လိုက်မနေနဲ့ဟုတ်ကဲ့လားဘဝအကြောင်းကိုသိရင်ကိုယ်မှအဟုတ်ရှိတဲ့အခြေအနေအစစ်အမှန်ကိုသိအောင်လုပ်ကိုယ်မှရှိတဲ့ဗါတယ်တော့အခြေအနေအစစ်အမှန်ကိုအမှန်တိုင်းသိအောင်လုပ်သူပြောလို့ပြောနေတယ်၆ပြီးတော့လုပ်မနေနဲ့ဟုတ်ကဲ့လား အဲ့တော့ဘာပြောလို့ကိုယ်မှာခန္ဓာကိုယ်ရှိတယ်အဲ့ဒီခန္ဓာကိုယ်ရှိတာအမှန်တရားဟုတ်ကဲ့လားအဲ့အဲ့ဒီခန္ဓာကိုယ်ဟာအခုပြောနေတဲ့ကိစ္စတွေမှာရှင်ရေးကိစ္စကိုလည်းခန္ဓာကိုယ်ကသူ့ဟာသူလုပ်ရတယ်အဲ့ဒီအချက်အလွန်ထူးတဲ့စကားပါတယ်တော့ရှင်ရေးကိစ္စကိုခန္ဓာကိုယ်သည်သူ့ဟာသူလုပ်နေရတယ် ဟုတ်ကဲ့လားအဲ့ဒီမှာအခြားအခြားပညာရှင်များဘာသာတရားများကရှင်ရေးကိစ္စကိုပညာရှင်တွေကလုပ်ပေးရတယ်လို့ပြောတယ်သုံးမဟုတ်ပါတယ်တို့စူပါပါဝါတွေကတကိုးရှင်တွေကအဲစောင့်ရှောက်ထိန်းသိမ်းပေးရတယ်လုပ်ပေးရတယ်လို့ပြောတယ်အဲ့ဒါတွေကိုလည်းဘာဖြစ်တယ်ကလေးပေါက်စလေးရတွေကကြားလာရတော့အဲ့ဒီဒိဋ္ဌုပါဒံကဘာဖြစ်တယ်အာဆိုရဲတယ်ဟုတ်ကဲ့လား အဲ့ဒီအစွဲတွေကိုဘာလို့ရမှာလဲဖယ်နိုင်မှုအတွက်အခုပြောနေတာခန္ဓာကိုယ်ရှိတယ်ရှိနေတဲ့ခန္ဓာကိုယ်ဟာအရှိအတိုင်းကိုမြင်အောင်ကြည့်အပူတွေငါပြောနေဟုတ်ကဲ့လားအဲ့တော့အဲ့ဒီခန္ဓာကိုယ်ဟာတဲ့အကျယ်တဝင့်ပြောရင်မကုန်နိုင်ဘူးသို့တော်လည်းပဲလူသိအောင်ပြောဟောဒီခန္ဓာကိုယ်မှာအခဲသဘောနဲ့ရှိနေတဲ့ပစ္စည်းတွေရှိတာအမှန် ဟုတ်ကဲ့လားအဲ့ဒီအခဲသဘောနဲ့ရှိတာတွေကဘာတွေလဲ
Dati. Dati mulu turu beli koyaran. Dakhet. Aji dabone sini da aman. Turu beli koyaran. Daji. Angui dabone sini da. Dangui. Suang adabone sini da. Da'a. Balu. Eri lu dalu koyaran. Dasure sekalung ha. Suang atung naimnya bisigo da'a dalu kore. Suang atung naimnya balu kore. Dalu kore, tak he apa tau dong, suang atau ke, dayi ale, suang atau ke, tanggu ale, suang atau ke, piro eri suang aji tete dile, kandama, cire, e eri apue u bakora dong, yokanda, e yokanda eri suang aji ne balu nira dong, sin yi etue tuha tu lau nira, eri sin yi etue tuha tu lau kre sure sekagu. Hong na le wu along kede, pa shi lurung dia, di kana kua si bang sanya ma pa do lebe, yu bang sanya ka, du shi mu, du shi jin lun lun, leung ni le ke sa ba miau miha zwa, era wu ba kong sa ba yu ba kore, kana kua iya sa ba shi angu du ni ne du ba shi lun. Miau miau soal soal yari jodoh, aku luru lila thare penyari, alam miau ya lado lewe, hari karena kujia tu ye sini tu selat di miai survive, lalu ni dia cang asal ni mati dewi, hagala, eri mama nenek liya sa, karena kujima ayibyane pungbihar, hari pungbihar de ayibyaha. Benia bepsi-psi akalina tulai. Tui tui de. Tui lare tui liha. Alagamu. Di tui li tui na nerebya inge. Eri tui liha. Eri apa kulinia lima tui liha bapiru. Kere. Tui de ma ba dabbaro. Kere on lu kuitare dabbare. Palu kere. Abien baga siya bu. Abien baga siya yandu. Di bawah dia ni karena kureku mau yang awal di atri polia sa balu dalam kakuere ni ne lukara, tau kala? Ero eri lu pelar apa biru? Karena kudu kuluman niya anan tujuori si dia surat dia. Eh era ni kau tulai dia cing apa biru? Nare, nare surat balu. Sendiri siapa pain? Pasir lu naya ralu. Tujuori si dia ke do tajuori le. Sini dia, eri dajoga kanzamu sura wiranagu piore dajo pakarum, eh sinzuri nasi ni argat abid datar, benia ane dudu nare sura, eh ni ama bapirun, ajo silu, eh eraria bapioral, kanagu I survival kore selesin amu dua kanagu abalutaral, abdi lutaral, atek tiyazama. Allo ma bevu surago, tiyam, era lau tiyam wa firu, yuwe kanda ha, tu kai trago tu, jizong aum, lau nira, eri hago, ma senza amibu wa firu, ngaku ngakanda, ngalu tamia kanda ku wa pshidelu, yong ji nira. Hakala, yang ini dia ubah korum, teiti ubah dah, pegal lah dah. Pawon jengah tempi dah yang makau, kukurain tuisi timyen thado ajaung ayam ya boga, eri lu kau cecah dalu, eri lu teni dah. Hakala, era bahbiona, mimiroi tuh ejongo, mimiroa tenyure, biro mimiro nine, mimiro kau cecah de. เขาจะชาบีกูที่ทาราอุกูเขาเลิกไปแล้วพี่โอเร่เอร่าฮาจะบ่าวกูไม่ติดโลเขากล่าวเอร่าอากูพี่โอนี่ละก็บาดเลยอยู่เบคันดาฮาตุสินีเอ็ดเวตุฮาตุสุยมีจูซานี่เลยเอเอรี่อยู่เบคันดาอัลลูลูตโลนั่นเมคันดาเขาเรียกว่าอะไรรู้นั่นคันดาก็เลเวตุอัลลูกูตุอับจีโออาอัลลูลูนี่เลย Eri jiwa lo mire nang kanda ye alo jaro re, po ke doare.
Yokhandaga kain tuwe yui sisi siya sisire nanghanda jaro kain tuwe lulu rwene yaro kede todo eri nanghanda ha pu yui bafirum kemnyede aji de eri ma ba byoraro aku byonire yokhanda re ma pa nire akhe ga twedde da a aji ga twedde da a angu ya twedde da a Eri da ari abu a lia se a na wiro da du a se a era ri ri hori nan son a ga po yue a shing owa ji re eri ji re ta bo go ba le wa ma ron si ma nan son a di ba phi dong a lon a shing owa ji re eri nan son a go ta kha thap bi khwe pya le hori mien kaisa ja kaisa a lou lou ni la fundamental core achi gan aya la kaisa anan kaisa atwe kaisa achi gan ehri achi gan mya ba tu swan a ne tu tu ro de the myet da ga atwin sait kho de mano winyin i swan a ga alon chi je ba phi lu ehri chi de mya myin kaisa u le mano winyin ya pa de Yakisa male mano winya pare, adui ena yadari male pare, dare dua babare, dui domu, sinye musure, swan arile, pare, eri ejaung eyari ha, tege senza piro, dunia ne tutambu, dua pian naima, pare dong, systematic training, sendiri jia, lila jia, era didi tenaga. ပြောပြတာအဲ့ဒီမနောဝိညာဉ်ဟာတဲ့အလွန်အစွမ်းထက်ပါလေတဲ့သူကအခုပြောတဲ့မြင်အားကြားအားတွေကိုခြေခံပြီးတော့မှသူတက်လာတာပဲသို့တော့သူရဲ့စွမ်းအားကဘာဖြစ်တော့ပို့၍ကြီးမားတယ်ကြီးမားတဲ့မနောဝိညာဉ်ရဲ့စွမ်းအားကဘာထုံနိုင်တော့အဲလောက်တဲ့မြအလောက်ကြီးကမနောဝိညာဉ်အူဆောင်လောက်တာကြီးပဲစကားပြောတာ ड़ी? มโนวิญญ์อู้ส่องเนี่ยโกอมุยาเนี่ยหลุดตาดิมโนวิญญ์อู้ส่องเนี่ยหอกล่ะตนะเนี่ยปิดตาแล้วมโนวิญญ์ปิจิกาซ้วยตาแล้วมโนวิญญ์เอ๊ะไอ้มโนวิญญ์เนี่ยซ้วนอาอลนจี้เด้จี้ยุ่งเนี่ยไม่กล้าอูไอ้หลุดตะเหมอลุดดีเด้ก็ถั่วปอลาเด้อลุซ้วนอาก็แลอลนจี้เด้ไอ้สึกาก็อัจฉานิยามมาไม่ใช่ปุมโนวิญญ์หลุดตออลุหุตะเหมบี อลุซ้วนอาโกทุบพอปี้เดเอ้ออลนอยิจีเดเออเอริอลุลุณีเดมโนวิญญ์มโนวิญญ์หาบาเดรกัน 3 Hori menoga ne ma pani re a che shi re e tua eri menoga nga pani leu ni yara pila a kone nga biore pung tuin tare e dai menoga nga leu ni yara menoga nga pa dai leu ni yara rum pung tuin tare e dai pung tuin e sora walu dalu ubara ni kai ne e dai menoga nga e eri jaro ma eri ma aso eri ใจซวยดิไม่ใจซวยดิอุปาทานก็รู้ก็ไขนะมโนวิญญ์ก็ไขนะมโนวิญญ์เนี่ยไอ้ใจใจแต่ซวยไม่ใจแต่ซวยเนี่ยหลุดออกไปผิดตรงไม่ใจแต่อลุดิแล้วตูหลุดแต่ใจแต่หลุดไปแล้วหลุดไปก้าวน่ะแล้วหลุดแต่ไม่ก้าวน่ะแล้วหลุดไอ้เนี่ยถั่วปอลาราเนี่ยบาดิรู้เอ้ไอ้นี่จ้ะมากั่นซ้อนอาอิอเดิเวโกเผ่พอทุ่มเลยสรอกมโนวิญญ์หลุดตะเหมะดี กันซวนอาถั่วติตลอดเอริมโนวิญญ์หาบาเนี่ยลุ่งเนี่ยล่ะอุปาทานลูกขอดอบาเดอสวยกะไข่นามตัวตุบไปละลุ่งลงนี่ดาบดุรอนุตยะกิเลสตากะถั่วถั่วไปแล้วลุ่งนี่ดาลุ่งนี่ดาบดุรลุ่งน้ออนุตยะกิเลสตากะโธตาอนุตยะกะโธตาเกษตรตุเฉ็ดเฉ็ดถั่วละโลภะเกษตรกูเฉ็ดเฉ็ดถั่วละ Eri lo re anu tiya lo kore dema anu tiya ga lo ba anu tiya
thoda anubhya eri napa lo lo ti de mati dong apa de moha anubhya moha anubhya sura pa pyo ra ro matwe do jin mu ma sin nyin mu hauk ga la eri matwe do ma sin nyin do ba phit de lout ta mya dong dai lout da dong dai lout de sura ba de ro sin nyin mu pinya ma ba bu Eri moha ne jiwe balung ne aru usang biro doba ne lelai je moha usang biro doba ne lelai je eri doba ne be bafin ne aru achi demia ne ne lelau dego lelau ne ro eri a twelare hari a bari twelare aku dala kamata ti surari twelare biro duro a lagame ne balung ne aru di kanda ngawa ma be balung ne aru asu we ne ra Suwe niro eri ma aku piore ceka kansong asura suire naga luk bire hau kansong alu kore eri pilare dodari ga lewe pi anu teya apsine piang lar pipunga kori cai mecai teya balu asuene duelar suene duelar sura mientare yuba yungu apsine cai te mientare yuba yungu mongne eri cite mongne sura Asin ayungu lu mien chile chide mongle mongle babo mati daro aswe bo mati ya eri aswe ne aswe tare a chi a monga ubara nyam chide a chi a monga boku tato wasure pung bandana ne duhera chida monga ga bare dum ta padat dum nanda yuk tandang yuk asin suraga amat dinyaga di tinjek kandare ma panet ketara rum tua pung tandan ini ketara eri ari ga cincaro wapi dum meire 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 piauke luna mele piauke lu pung tandan le piauke tapi melu mung tare doza mung daka wapi dum dume piauke tuba dune toan ni ra rum upa danga ni bio besinu anu dia gu sinu hakala Eri eche alon e yeji re, ero anuti yari ga leba finau, am yeran to woni re anuti yari ga balunau, bawa sese lain ira, eri ari ga baluk darung, lurai ngu baluk tararung, luamu tara, eri luamu tara man lebe, mati do bafedo, mati re daime, leuti ayare. Eri ma mati bu lu pio ni de awi za sura aku pio de lu pung tuin kantaya mango mati bu pung tuin kantaya de dai shau lu ni ra eri eche ha de di bura di de nama aye ji zong lu dai ba pia de pung tuin kantaya de pido ba pa la de dakhan pa la eri dakhan ne pung tuin ta de a ne Atoe biro ku amu yari, no amu yari ku, lokta, ero aku pioya me echeka, eri ma loba dat, loba surabar, nanda, toda gale, nanda, moha gale, nanda, turu tong u ma moha amirang usaune, moha usaung biro, loba alelukde, moha usaung biro, toda alelukde, era ri lukdeng bari tuadung. Aku telah kamata diri tuan nira. Eri jauh ya hari di di tenaga mati di caja. Simpian. Eri lo kau mi. Era ne san cimbe. Mesiro bula. Mati ra nam le ra ha moha. Aweza. Aweza ya san cimbe bareru. Weza. Weza surah habarung. Pinya pinya piora ba piora rong, duit do jin sin jin jin sin za jin sure suang a, eri suang a go titi caja ti ang lo, eri suang a ne duere kaja rore, pari piorong, eri loba sura baluga, lo jina tam meda kupanyina, hakala. Eri loba ne sanjembe dale sire,
Eri daku alova lu kore. Hakuala. Eri alova ha tu amu eya bahanep yarong. Ye yore. Lova ga kube diyede. Alova ga. Miyata. Hakuala. Ero nandam ma wafiedu. Lova ji sira mabu bale siru. Alova le siri. Alova sura wafiedu. Ye yore. Piang wui jine. Hakuala. ไอ้ลูกเวดอซากะบาลุโดมุ้งเนี่ยไม่คันญิมุไอ้ดอซาเนี่ยสั่นจิมเบ้บาสิโดอาดอซาสิเดมุ้งดาเนี่ยสั่นจิมเบ้บาสิโดจินนาทอกทาดาแลสิเดอาดอซาสระบาเลรุจินนาดาทอกทาดาเดตะบาวาดะหอกกะล่ะไอ้ดัตติยะอะกูเปียวเดบาดะบามารุเวสาญัมปามะอาโลวะอาโดซาริยะ ถั่วละเด้หอกกะล่ะเอออเยจีนี่ล่ะบาเด้อโลภะดัชชิมันแลติโบอโดทะดัชชิมันแลติโบตูรู้บดุอู้ช่องมาถั่วနိုင်น่ะเด้อเวสาญญ์แลชิมาเอ้ไอ้นี่มาไอ้นี่มาอเยจีนี่แหละเฉกอะยายาบาผิดตรงติยะล่ะงาอู้ซีพี่รองาโบอยู่เวสิ้นซาနေรอบดุอ่ะชี้ช่องนุโลภะชี้ช่องเนี่ย โลภะชี้ช่องเนี่ยมานะชี้ช่องเนี่ยไอ้อะไรอ่ะอวิชชากะเสียทีอวิชชากะอุสังเนี่ยดีโลภะโทสะโมหะมานะนี่อกลงอลุลุกะอะกูตูรู้เนี่ยสั่นจิมเป้บาเรรุอโลภะอโทสะพี่รอบาเรรุวิชชาปัญญาอโมหะไอ้ไอ้นี่มาไอ้นี่มาอเยจีเดตะโบลีอเยจีเดตะโบลีบาเปียวราโดม ลွယ်ลွယ်นี่มุ้งเนี่ยลွယ်ลွယ်นี่อเมียนกัดเดหอกล่ะลุเยตะโบก็ดักขันเนี่ยมาปาปานี่ล่ะรู้โทสะดักขันปาดิไอ้ดอสะดักขันนี่หาบาเนี่ยต้วยนี่ล่ะรู้งาเนี่ยต้วยล่ะงาไม่ใจป่าวหอกล่ะไอ้งาไม่ใจปုံเลดิโหจิเบลุงาไม่ใจจังเปีย สกาပြောซันเชียลุดีอเปียวมิวตัวดีเลมิวเนี่ยง่าပြောรางาไม่ใจผู้บ่ไม่ผิดผู้ล่ะเอ้บาเนี่ยပြောเนาะดีเลมิวเนี่ยပြောรางาไม่ใจผู้หอกล่ะดีอมูยามิวเนี่ยง่าเสร็จสรรนางาไม่ใจผู้เอ้ไอ้อะไรบดูอ่ะပြောนี่ล่ะโดอซวยอ่ะပြောราง่าสุเรอซวยกูอฉีคันပြီးတော့ อัจฉัยอซวยไม่ใจอซวยนี่ก็อนุลุฏะหอกล่ะไอ้ตะบาวะอนุฏิลงมั่งโหบะโลมาไม่ติงาไม่ใจผู้เวงาไม่งาจิไม่เอาหอกล่ะไอ้อภิเษกเนี่ยไม่ผิดผู้ล่ะเอ้อบาผิดโลรงอซวยอาจีเดปิ๊ดบาผิดโดอะคู่ပြောเดดีถัดตะเล้ๆหมัดลาเด ไถ่ถุปาราณีติญญุปาราณีก็ป่มต้วนท่าได้ไอ้อภิเษกก็บาลุกออกมาเด้อถั่วหน่ายมาไอ้อภิเษกก็ถั่วหน่ายเนี่ยสว่าบาเปล่านี่ล่ะรู้อากุโตอสอกอุญญีเดะก็ถั่วหน่ายโบคอนดิชั่นสุดะบาลุกตาเด้ออซวยอสอกอุญญีป่มต้วนท่าได้บาเนี่ยป่มต้วนท่าได้ งาเนี่ยปုံตวินทาราโลภะเนี่ยโทสะเนี่ยมานะเนี่ยตวินทาได้ปုံตันนี้เด้อ่ะถั่วหน่ายโบอโลภะผิดโบอโทสะผิดโบอโมหะผิดโบไอ้นี่จ้ะรอบาปาล่ะปัญญาอลนโตเด้ไอ้นี่ปัญญาโกเจตนาก็ตื่นปี้นี่ล่ะไอ้นี่อโลภะอโทสะอโมหะผิดနိုင်เนี่ยปัญญาโหย่มาดิปုံตวินทาได้แท้อ่ะบาลุมาเด้อ ทวนให้มาปုံทวนท่าได้เทียทั่วผู้อล้นอล้นเอ๊ะไอ้เราเมียนเอาพระก็ตื่นปี้รอหอกล่ะตื่นปี้รอไอ้งาอซวยกูจุอองงาลุยงจีนี่แหละขันนากูเวจิงาใบงากูเปลุเทนุเมียเรลุเทนเนี่ยไข่เนี่ยลุเทนเนี่ยงาป่ายเนี่ยลุยงจีท่าได้ ไอ้เมียได้ป่ายได้ไข่ได้ลุยงท่าล่ะบิวก็ยงท่าล่ะอุปาทานก็ยงท่าล่ะไอ้อุปาทานก็บาได้ปုံซันต้วนท่าล่ะไอ้ปုံซันเนี่ยถั่วฉิง
ติติชาชาจีวาถั่วชินินโนถั่วโกถั่วอองจูซาบาพะยาเยตะบีตามิเมียหาเอรี่อะเมงโกยะลุฮอดิปုံต้วนทาเดเทียบาเพดุถั่วไหนอองปัญญาริตีนเนียราดิปัญญาริหาอะกุเปียวเดปัญญาริกุตุสุราดีโลอะกุตุสุราดีโล ဝတ္တုံပါလေရဆိုတာဒီလိုကိလေသာဝတ်ဒီလိုလှုပ်လှုပ်တယ်ကမ္မဝတ်ဒီလိုလှုပ်လှုပ်တယ်အဲ့ဒီအလုပ်တွေလှုပ်နေတဲ့လူတိုင်းဟာပုံစံနဲ့လှုပ်နေတာအဲ့ဒီပုံစံတွေဟာလောဘဥစီတဲ့ပုံစံဒေါသဥစီတဲ့ပုံစံမာနဥစီတဲ့ပုံစံဟုတ်ကဲ့အဲ့ဒီကထွက်ဖို့အတွက်ခန္ဓာကိုယ်ကိုပြန်ကြည့်ခန္ဓာကိုယ်ဆိုတာသူဟာသူရှင်ရည်အတွက်သူဟာသူလှုပ်နေတာကိုကတကယ်ကြတော့ခန္ဓာကိုယ်
อัตถะชุญเนี่ยล่ะอำมันเพอัตถะชุญเนี่ยล่ะอำมันဖြစ်ไปมั้ยลูกอัตถะชุญเนี่ยเจ้างูกูติปัญญาเยอะဖြစ်เนี่ยเต็มไม่ไปဘူးเต็มไม่ไปတော့อัตถะชุราบ่มาแลติอยู่อัตถะไม่ชุยินบ่ဖြစ်တော့ตีตั้วมาอำมันเมดาแล้วတော့ตีโดยတော့อัตถะชุราได้กิษะดีมวยได้เชียนซาบิกะนี่อธิไอ้อัตถะก็บ่เลิกเนี่ยล่ะอัปเปมะก็ชื่อเลเซ็งเลเซ็งลูกขอเรฟเรชแอร์ก็บ่เลิกอ่ะล่ะ อําเลอเมียนอาโกเนี่ยอะกุต้วนอะกุต้วนพี่อะกุเปลี่ยนโหตรงเสกกันด้วยมาอะกุต้วนอะกุโถอะกุต้วนอะกุโถดิโลเลิกขึ้นย่ะอ่ะไอ้โหลจิ่งผ่านมาซะเลิกโหลบ่ผิดอ่ะเนาะคณีอธิชินน่ะชินเนี่ยสร้างาเลิกไหนโหลบ่ถูกตบาวะเตยาก็ตู้อะโหลตู้เลิกตู้เลิกนี่ล่ะไอ้มาตบาวะเตยาก็ตู้อะโหลตู้เลิกนี่เด้สร้ะสกาเลิกนี่อ่ะบ่อธิบดีกูเปล่าเราง่าไม่ไป ပါတယ်ဒီခန္ဓာကိုယ်ကိုငါမပိုင်အဲ့ဒီအချက်ဟာပညာငါမပိုင်ငါမပိုင်နဲ့ပြောနေပြဘာခေါ်တော့အနတ္တာတရကယွနေတဲ့အနတ္တာဟာပါတယ်ငါမပိုင်ငါမပိုင်ဆိုတာပါတယ်ခန္ဓာကိုယ်ကသူ့ဟာသူလုံနေလို့အေးအဲ့လိုပဲနှလုံးလေးကတမနစ်ကိုအချိန်ခုနှစ်ဆယ်ကျဲမှန်မှန်လေးခုံနေလို့ရှင်းနေတာအမှန်အဲ့ဒီနှလုံးလေးကိုကငါကဘာမှ မလုံနိုင်ဘူးမလုံနိုင်တာဟာဘာလဲတော့တဘာဝအေးအဲ့ဒီသဘောတွေဟာဘာကိုပြောနေတာတော့ငါမပိုင်ငါမပိုင်ဆိုတဲ့အချက်ဘာလဲတော့အနတ္တာငါမပိုင်ဆိုတဲ့အဟာကိုပညာနဲ့ထိုးထွင်းတွင်အဟုတ်မြင်ရင်မပိုင်မှန်သိတယ်အဲ့တော့အခုကပညာနဲ့ထိုးထွင်းတွင်သိတယ်ဆိုတာဘဟုတုတ္တလေးနဲ့သိတာ နောက်တစ်ချက်ကဘာလို့ရမှာလဲကိုယ်ပိုင်ညာကိုသုံး၍ဘာလို့ရမှာလဲစဉ်းစားမောဟဆိုတဲ့မသိမှုကိုဖယ်၍အမောဟဆိုတဲ့ပညာအလင်းမြတ်ထွက်လာအောင်စဉ်းစားမစဉ်းစားဘဲနဲ့ဒုံးတိုက်လုံနေလို့တော့ဘလို့မှဒီ condition ခေါ်တဲ့ပုံစံကြီးကိုမခွဲနိုင်မဖြစ်နိုင်ဘူး เออไอ้เหรออะคูเตเตชะชะตินไปนี่แหละอะเฉ็ดก็บาပြောတာမပိုင်ဘူးဆိုတော့အချက်ကလေးကိုပဲဆုတ်တာစဉ်းစားလို့เตเตชะชะပေါ်လာပြီဆိုတော့အဲ့ဒီမပိုင်ဘူးဆိုတာလေးကစဉ်းစားယူနေမရဘူးဘာတယ်တော့တည်းอ่ะအခုပြောတဲ့ condition ခေါ်တဲ့ပုံစံကြီးထဲမှာကိုကပိုင်နေဆိုတော့အစွဲကဘာလုပ်ထားတာနေရာယူထားအလွန်ခိုင်နေ ပိုင်နေဆိုတဲ့အစွဲကဘယ်ထဲမှနေတာတော့ကွန်ဒီရှင်းခေါ်တဲ့ဥပါဒဏ်ထဲမှာပါတယ်လို့အလွန်ခိုင်နေအဲ့ဒီကွန်ဒီရှင်းကိုဘာလို့ရမှာတော့ဖြိုရမှာအဲ့ဒီစွဲနေတဲ့အစွဲဆိုတဲ့ပုံစံကြီးထဲမှာဘာပါတော့ပိုင်နေဆိုတာပါတယ်မြဲတယ်လို့လည်းပါတယ်အဲ့ဒီဟာအဟုတ်ဖြိုရင်တော့ဗဇက်နဲ့လည်းဖြိုလို့မရဘူးစဉ်းစားယူနေလည်းမရဘူးဘာနဲ့လို့ရမှာတော့အာအားထုတ်မှု ဘုရားအားထုတ်ရမှာတော့စိတ်ကိုလေ့ကျင့်ခံလို့စိတ်ကိုလေ့ကျင့်ခံမလုပ်ရင်ဒီ condition ခေါ်တဲ့ပုံစံကြီးကိုမဖြိုးနိုင်ဘူးမဖြိုးနိုင်ရင်အဲ့ဒီကထွက်လာသမျှကိုယ်အမူအရာနှုတ်အမူအရာတွေကဘဝဆက်၍တဲမဲအေးအဲ့ဒါကိုဒီဒေသနာကဘာလုပ်တာတော့နားလဲအောင်သင်ပေးနေတာအဲ့ဒီသဘောဟာတဲ့မလွယ်တာတော့အမှန်ပဲဟုတ်ကဲ့လားအဲ့တော့အခုကဘာလုပ်တော့ အစလောက်တော့သဘောပေါက်ဘဟုတုတ္တလေးတော့ရသွားတယ်
ဘုရားဘာသာဆိုတာအဲ့ဒီလောက်ခီအောင်နည်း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 ပြောထားတာအဲ့တော့အဲ့ဒီမှာပုဂ္ဂိုလ်သူငါနဲ့တွက်လို့မရတဲ့ပညာစကားလုံးနဲ့တွက်လို့မရတဲ့ပညာအခုစကားတွေနဲ့ဘယ်လိုပြောနေပြောနေအဟုတ်တကယ်ဖြစ်နေတဲ့ condition လို့ခေါ်တယ်ဟောဒီပုံစံကြီးကအဲ့ဒီစကားလုံးတွေရဲ့နေဟုလွန်းနေစကားနဲ့ပြောနေလို့ကိုမရဘူး အဲ့ဒီကိုသေးသေးချာချာထိုးထွင်း၍သိအောင်အထောက်ရမယ်တရားအဲ့ဒါကြောင့်မလို့နံတရားကိုလည်းလေ့ကျင့်ပါယုတ်တရားကိုလည်းလေ့ကျင့်ပါနံယုတ်လေ့ကျင့်ရေအလုတ်ဟာဘဝအတွက်အလွန်အရေးကြီးတယ်တမတန်ဗုဒ္ဓပြီးတော့ပညာကိုစုပ်စုပ်ဂိုင်ဂိုင်လိုချင်ရင်အခုလိုသုတ္တမယနဲ့ สุสร้างบ่าพี่รอบ่าเด้อเซ็งตาเมียเนี่ยเน่ๆๆๆสิ้นตาบ่าพี่รอบ่าบ่าเด้อถิติยอกๆภาวนาเนี่ยลี้จิงกันลุบบ่าหอกกะเอ้อล่ะหาเจนเราตมตันพุทธป่นลามาดีสกามิวโกชายะดิปัญญามิวโกเป้อะกุโลต้วยไข่เนี่ยสุดะอ้วยมิวโกอ่ะเบมามาไม่ရှိเด้ตะบอหอกกะล่ะ အဲ့တော့ဘဝအတိတ်ပဲဆိုတာတာမန်အသိနဲ့တော့မထုတ်ဖော်နိုင်ဘူးအဲ့တော့ဘဝအတိမှန်ရဖို့အတွဲအလွန်အရေးကြီးတဲ့အဆင့်၃ဆင့်အခုလိုမှန်ကန်သောသုတ္တမယပညာရရမယ်မှန်ကန်သောသုတ္တမယပေါ်မှာအခြေခံ၍မှန်ကန်သောအတွဲခေါ်ရှိရမယ်အဲ့ဒီအတွဲခေါ်မှန်ပြီးတော့မှဘာလုပ်တာလဲလက်တွေ့မှန်ကန်စွာလေ့ကျင့်တတ်ရမယ် အဲ့ဒီသုံးခုဟာတဲ့နိဗ္ဗာန်ရောက်ကြောင်းတရားဖြစ်ပါတယ်နိဗ္ဗာန်ဆိုတာပါတယ်တော့ဘဝအဆက်ဆက်တန်တရားရှေ့အောင်လုပ်နေတဲ့စက်ကိုရက်တဲ့သဘောဟုတ်ကဲ့အဲ့ဒီသဘောကိုတဲ့အခုလိုတဲ့တင်ယူတဲ့အခါနိဗ္ဗာန်မရောက်ဖဲနဲ့ဒီလိုပဲနေရမှာလား အခုပြောတဲ့အကြောင်းအရာတွေကိုသေးသေးချာချာသဘောပေါက်လို့တိတိကျကျလိုက်နာရင်ဒီဘဝမရောက်တောင်မှဘဝအဆင့်အဖြစ်တော့မြင့်တယ်ဘာနဲ့မြင့်တာတော့ပညာနဲ့ဘာပညာတော့အတွေးအခေါ်ပညာအတွေးအခေါ်မြင့်လာမှကိုယ်အမှုရလဲမြင့်လာတယ်စိတ်အမှုရလဲမြင့်မားလာတယ်ကိုယ်အမှုရစိတ်အမှုရတို့မြင့်မားလာတော့မှ အဲ့ဒီပုဂ္ဂိုလ်ဟာဘာခေါ်တော့နေမှန်နေအနေမှန်နေဆိုတာဘာဖြစ်လို့ရင်းကျက်တယ်ရင်းကျက်တဲ့ပုဂ္ဂိုလ်ဖြစ်လာမှဒီတရားများကိုတက်လှမ်းနိုင်တယ်ရင်းကျက်တော့ဘာဖြစ်တုံးသိရလားကိုယ်မူရမှန်ကန်တဲ့စိတ်အမူရမှန်ကန်တဲ့နှုတ်အမူရဒီသုံးပါးမှန်ကန်တော့ဘာဖြစ်တုံးသိရလားတိလဝိတ္တုဒ္ဓိဖြစ်တယ်လို့ခေါ်တာ တိလဝိတ္တုဒ္ဓိကဖြစ်တာပညာရှိမှတိလဝိတ္တုဒ္ဓိကဖြစ်တာပညာကဘာနဲ့တော်တာလဲအခုပြောနေတဲ့ယုံနံခန္ဓာတို့ဤအကြောင်းလောဘဒေါသမောဟတို့ဤအကြောင်းသိသေးချာချာစဉ်းစားထားမှပညာရတာအဲ့ဒီပညာနဲ့ထိမ့်သိမ့်မှပါတယ်တို့အပြောကလည်းမှန်နေအလုတ်ကလည်းမှန်နေအပြောအလုတ်မှန်မှပါဖြစ်တို့ အနေမှန်နဲ့အဲ့ဒီအပြောအလုံးမှန်အနေမှန်တော့ဘာဖြစ်တော့သီလဝိတ္တုဒ္ဓိသီလစင်ကြယ်တယ်သီလမဲ့ခင်စင်ကြယ်တယ်သီလမဲ့ခင်စင်ကြယ်မှအစင့်မြင့်တော့ပါတယ်နော်တမာတိမဲ့ခင်ကိုတက်နိုင်တယ်တမာတိမဲ့ခင်ဆိုတာဘာနဲ့တက်ရတာတတိယဝရိယအားနဲ့တိဆောက်မှတမာတိရတယ်တမာတိမဲ့ခင်ခိုင်မှဝိပဿနာပညာအားကထွက်လာတဲ့ အဲ့ဒီဝိပဿနာပညာကိုရသည်တိုင်အောင်တက်လှမ်းရမယ်လမ်းစဉ်ဖြစ်ပါတယ်အဲ့ဒီလမ်းစဉ်ဟာအဟုတ်တကယ်လဲရှိတယ်အဟုတ်တကယ်လဲတက်လှမ်းလို့နိဗ္ဗာန်မဲ့ဖို့ထိရောက်သွားတဲ့ပုဂ္ဂိုလ်တွေလဲများစွာအဲ့တော့ကျွန်တော်တို့တို့ဒီပညာများကိုအခုလို့သင်ယူရတဲ့အခါမိမိတို့ကိုယ်တိုင် ตุฏฐะมยะอหุตุฏฐะဖြစ်နေတော့ကြားရပြီဟုတ်ဤမဟုတ်ဤဘာလို့ရအောင်မလဲကိုယ်ပိုင်ဉာဏ်နဲ့လေးလေးနက်နက်ထားစဉ်းစား
Senja bilu tabo pao ma. Ditan daya ga lujang daya sura. Aho go atau yame daya. Atau sene daya. Hagara. Eri ajang ayarwi tiri chaja. Tabo pao ngale lawi suyine. Padana sura sakalung ye adewe go. Tiware tabo pao. Tadana go tabo pao ma. Tadana ne chung tu yara along kang kau ne. Along kang kau ne sura bab joraro. Along mau mekte lova doda ne ma. Tipuan ne jare loki daru i asengo. Long yui loko dura pinya alene. Bua kai go. Chau nai ne apsiku yaware. No? Ero tenoro dudui agu yasi tare pohutu damnyagu tomiwe loko tera pinya alin yadi tain au chosa atong nai nyabazi. Aku mendarai mengenai dia. Di tinjau hari, di nanti mahpare mengon. Kaya nubatanan ni, wira nubatanan. Setuai bongo, siapa yang tahu? Haga, eri tabawa. Aku ke alu-alu dome suruh balik kemaru. Wibatanan aluku, luyam. Lepas kahjaro eri ma. Kita nama bare dain tadi betang liba tadi betang liba ma brahma usung baga saya re kaya nubatana tadi betang piro bare re wena nubatana tadi betang piro bare re seida nubatana tadi betang piro bare re kama nubatana tadi betang eri ma kita nama goga asin dain bago brahma usung pe uzabe biro kuakai naro kaya go Yupa kaya ku puamya kaina. Yupa kaya ku puamya kaina sure adewega. Yupa kaya di nama kaya ne balung na dong. Setuwe yui alulubra. Yupa kaya ne bane setuwe ni na dong. Nama kaya ne. Hagala. Bane setuwe dong. Sengne kune setuwe ni dia. Sinet kune setuwe re sure sakalu ngu tungne akama. Setuwe ya setuwe jau ajau ayari gu. Tintayam. Ero. Aku tembegre tema di. Yuwe khanda jine patelu. No. Tine tidai de eche ga eche. Eke ma pa parung suru si ye. Na suru kore. Ongnau ne ayung joru. Alulubu. Eri nafsi ya wari dong, apuat dong buat ciri, sinye kei sago, alulung ni re, siwi ceng diri ya, tajo apuat, biro wari dong, kandang bugu, saunyo api ni re, wina tajo apuat, alulung di gu, main pire, dan saunyo api ni re wari dong, kama tajo apuat, erari ya wari dong, yuti yari, hagala. Acyo-acyo lu kore sekalung habete ma pararung. Kaya nupatana re ma acyo sure sekalung li telaune zira. Acyo ne patete acyo ngayaku. Toroli jeje wongo. Sima. Hakala. Ayo aku. Kanzamu sure sekalung habene ya sekalung lu. Seye. Tepo. Seka ma pagu bionai naro. Kandamu biora, sehingga kandamu biora le eri kandamu ha, yupe kandanin tuwe pipo do kandamu, era uba korong, kaji ka wirena, hagala, kaji ka wirena lu sura ha, yupe kandama pipo nido, tabawa acau miago, yupe kandaga tadim polu, namek kandaga. Panep yang jorang,
ขันธ์5หมู่ขอดอเวทนาเนี่ยเปล่าล่ะหอกล่ะเอไอ้กิสสะมานับไปกวยอองตีติชาๆสิ้นตากายิกะเวทนาสุริมายกขันธ์5เป็นผิดบ่นี่ดอขันธ์5หมู่ทุกอดุเวสีตติกะเวทนานังขันธ์5เป็นผิดบ่นี่ดอขันธ์5หมู่อะกูอดิกะอาภิยกขันธ์5เป็นผิดบ่นี่ดอ ขันธ์5หมู่เมียอาเสียวยกขันธ์5เป็นมาผิดบ่นี่ได้อาเจ้าเมียกูอาจารย์เมียอาภิญขอไล่ได้ป่ะเด้อยกขเวทนาทุกขเวทนาพี่รอจาเวทนาอทุกขมทุกขเวทนาที่ 3 ဝေဒနာကိစ္စကိုဆောင်ရွက်ပေးတဲ့ဓာတ်ကျော်စင်ဇိုရီနော့ဆရာစင်ဇိုရီစစ်စင်ကဘာလို့ပြရအောင်ဆောင်ရွက်ပေးနေတာဟုတ်ကဲ့လားစင်ဇိုရီစစ်စင်လို့ခေါ်တယ်ဘာလဲတော့ဝေဒနာဓာတ်ကျော်အဖွဲ့ဝေဒနာဓာတ်ကျော်အဖွဲ့ရဲ့ခန္ဓာကိုယ်တစ်ခုလုံးဘာလို့ထားတာလဲပြန်နှံတတ်စင်ထားတယ်သူရဲ့ဘူထာနာကအုံနောက်မှာစင်ဇိုရီစင်တာလို့ခေါ်တယ်ခန္ဓာမှုဘူထာနာသူကထုတ်ဖို့ပြောနေတ
င်ယူမထားဘဲနဲ့ဝေဒနာဝေဒနာလို့ပြောနေလို့ဝေဒနာဤအတိတ်ပဲကိုတိတိချာချာပိုင်မဲ့ကြာကြအာယုံမယူနိုင်ဘူးအရေးကြီးတာတရားအထုံးမဲ့လူကဘာလို့ရမှာလဲအာယုံကိုပိုင်မဲ့ချာချာယူနိုင်မှာအာယုံကိုပိုင်မဲ့ချာချာယူနိုင်မှုအခုဘာပြောလို့ဟောဒုက္ခဝေဒနာရှိတယ်ပြီးတော့ဗါတယ်နော်ဒုက္ခဝေဒနာရှိတယ်ကြားရရပါရှိလို့အာဒုက္ခမဒုက္ခဝေဒနာရှိတယ်အဲ့ဒီ၃ပါးစလုံးဟာစင်ဆက်မပြမယက်မနာဝေဒနာခန္ဓာသည်ဝေဒနာအလုတ်ကိုလုံနေရအဲ့ဒါကိုနားလည်ရခိတ္တခဏမြဝေဒနာကိုလုတ်တယ်လို့ထင်နေတာဝေဒနာဟာနားတဲ့အခါလောက်ကလေးပေါ်လာရင်ဒါဝေဒနာပဲနားတာပျောက်သွားလို့ရှိရင်ဝေဒနာပြီးသွားပြီလို့ထင်နေတာနားတဲ့ဝေဒနာပျောက်သွားတဲ့အခါကျတော့ဘယ်သူကအစာထိုးတော့အာဒုက္ခမဒုက္ခကဓာထိုးတယ်အဲ့ဒီမှာตายာဇာနဲ့ဖြစ်တွေ့တဲ့အခါကျတော့ဗါတယ်တော့ဒုက္ခဝေဒနာနဲ့ဒုက္ခဒုက္ခတို့ရဲ့အလုတ်ကနည်းနည်းလေးရဲ့ဘယ်သူကများတော့အာဒုက္ခမဒုက္ခရဲ့အနေထားကအလွန်များတယ်ဘယ်လိုများတာတော့သိရတယ်ရုပ်ခန္ဓာနဲ့နာမ်ခန္ဓာနှစ်ခုတို့သည်ပူးတွဲ၍အလုတ်လုတ်ကြရာတွင်စိတ်ဆိုသောစိတ်ကဟောဒီခန္ဓာကိုယ်ကြီးကိုဘာလို့တုန်းခိုင်းနေဟုတ်ကဲ့လားခန္ဓာကိုယ်ကြီးကိုထိုင်ခိုင်းတဲ့အခါသူခိုင်းတဲ့အတိုင်းခန္ဓာကိုယ်ကလက်ကလေးတွေကလှုပ်ရတယ်ခြေတော်ကလေးတွေကလှုပ်ရတယ်အဲ့ဒီမှာအမိန်ပေးတာကိုဆက်သွဲပေးတဲ့ဓာတ်ကျော်အဲ့ဒါကိုဘာခေါ်လို့ကာမဓာတ်ကျော်အခုခေတ်ကဘာလို့သုံးလို့ modern system modern apps modern apps ကအမိန်ပေးလိုက်တဲ့အတိုင်းသူဘာလို့တို့လှုပ်တယ်ဟုတ်ပြီနော်အမိန်ပေးတာဘယ်သူကပေးတာတော့စိတ်ကအမိန်ပေးတာအလုလုသူကဘယ်သူတော့ခန္ဓာကအလုလုတာအေးခန္ဓာကအလုလုပြီလို့ဆိုတော့ဒီဆက်သွယ်ရေးကိစ္စမှာဟောဒီခန္ဓာဆိုတဲ့ခန္ဓာကအခေါ်နေရပြောတဲ့အတိုင်းအရာရာမှဘာဖြစ်တူတိကျစွာဆောင်ရွက်တာဟုတ်ကလားစိတ်ကလေးကအေးရက်တောင်ကင်လိုက်ရက်တောင်ယူလိုက်လို့ဘုရားအမိန်ပေးတာစိတ်ကအမိန်ပေးတာစိတ်ကအမိန်ပေးတာနဲ့တပြိုင်နဲ့ဟောဒီလက်လေးတွေကဒီလက်ယုံလက်မောင်းနဲ့ပါတယ်လို့လက်ချောင်းလေးတွေအားလုံးပါလုတာတော့အလုတ်လုတ်ရတာအဲ့ဒီအလုတ်လုတ်တဲ့အကြောင်းဘလောက်ခက်ခဲတယ်ဆိုတာနောက်ဦးရင်ကြလို့ရှိရင်အေးဒီယူဦးရင်ကြတော့ workshop ကြလို့ရှိရင်ဒီ training ဥရင်းလေးကိုပြောမယ်အခုသိပုံလေးကိုပြောကိုင်းလိုက်လို့ပြောတာနဲ့တပြိုင်နဲ့လက်ချောင်းလေးတွေကမလုပ်တာတိုက်နေဟုတ်ကလားကိုင်းနေဆိုတဲ့နေရာမှာတည်တည်ချာချာသိဖို့ကိုင်းရင်ဘာပြောရမှာလဲကိုင်းမှန်းသိရမယ်
ไอ้ไอ้ไอ้แท้ไก่มันไม่ติได้หลูนี่ไม่ชื่อล่ะบาผิดโหลแล้วก็ชื่อนี่ได้หาเนี่ยทุ่งนี่จีนนี่โหลไก่มันไม่ติบุตะชู่จ้ะแล้วเล็กกูเป็ดนี่โหลเส้นเนี่ยตัดทาได้เล็กเนี่ยไก่อ่ะไอ้นี่จ้าลงสิงไก่โหลก็จ้าได้บาผิดโหลไก่มันไม่ติบุไอ้นี่มาไอ้นี่มาติชาจะอดิเวปอบัวไก่มันติดิ ဟုတ်ကဲ့လားကင်မန်းတိအောင်ဘုရားပြောတာတော့ခံစားမှုကပြောရကင်လိုက်တာလေးဟာကင်ထားပါပြီလို့ဆိုတာကိုတိအောင်ဘုရားပြောတာတော့ခံစားမှုကပြောရတယ်အဲ့ဒီကင်ထားတဲ့လက်ချောင်းလေးတွေထဲမှာဘာပါတယ်လက်ချောင်းလေးတွေပေါ်မှာအုတ်ထားတဲ့အရေးပြအဲ့ဒီအရေးပြထဲမှာဘာပါတယ် ဒီကာယပတာရခေါ်တဲ့စကင်စင်ဇိုရီဆဲလေးတွေကင်လိုက်တာနဲ့တပြိုင်နဲ့လက်ချောင်းလေးတွေနဲ့ဘယ်သူနဲ့ထိရောရက်တောင်ရိုးနဲ့ထိရထိတော့ဘာရုံဖုတ်ထပ်ပါအာယုံထိတယ်ဆိုတော့ဘာလဲရုံဖုတ်ထပ်ပါအာယုံအဲ့ဒီထဲမှာဘာလဲရုံအတွေ့အာယုံအဲ့ဒီအတွေ့အာယုံကတခါထပ်ပြီးဘာပြောရုံ ခံစားမှုနဲ့ပြောတယ်ကင်ထားတာဟာအဟုတ်ကိုဘာဖြစ်တယ်ကင်ထားပါပြီလို့ဆိုတာဘာနဲ့ပြောတာတော့ခံစားမှုနဲ့ပြောတာအဲ့ဒီခံစားမှုကဒုက္ခလားညတောင်ကင်မိပြီလို့သိတာဟာဒုက္ခလားသုခလားသို့သောဘာဖြစ်တယ်ခံစားမှုအဟုတ်ရှိလို့ခံစားမှုကအဟုတ်ပြောတာအဲ့ဒီခံစားမှုမျိုးကိုဘာခေါ်ရော อืมอาดุขะมาทุกข์เออชี้ๆเติมะอลุเตลุเนี่ยมะเนี่ยไอ้อาถาลุญัณนาติเตญัณนาติตอยีเนี่ยญัณนาเนี่ยพี่สัพยาเนี่ยเปียงอองใต้ใต้ลุเนี่ยย่ําหมดหลุดตาสัพยาใต้ถ่าได้ญัณนาเลกะสร้างจี้เดสร้างจี้สัพยาไม่เปียงเลยวุโลเล่มมาฉี่เดอเยียยาลีเนี่ยบาเดรุอจียุคลีเนี่ย สัพยามไม่สิ้นเดวุญัณนาก็เลยเวสัพยามไม่สิ้นเดวุไม่เปลี่ยวล่ะเอ้อบาเนี่ยပြောတာတော့ခံစားမှုအဲ့ဒီစัพยาမပြောင်းသေးဘူးဆိုတော့ခံစားမှုကဒုက္ခလားทุกข์ล่ะทุกข์လည်းမဟုတ်ทุกข์လည်းမဟုတ်อดุขะမဟုတ်ทุกข์โดยว่าไม่เปลี่ยวไม่เปลี่ยวเนี่ยဆိုတာအဟုတ်ကိုသူကပြောနေတာစဉ်းစားချင်းအောင်တာဆုပ်ပြီး feeling ခေါ်တယ်ဟုတ်ကဲ့အဲ့ဒါဘာတွေ့ရဲ့အလုပ်တော့อดุขะမဒုက္ခရဲ့အလုပ် အရာရာအဒုက္ခမဒုက္ခနဲ့ဘာလုပ်နေတာတော့ခန္ဓာကိုယ်ကနံခိုင်းနဲ့စိတ်ခိုင်းနဲ့အတိုင်းလောက်ပါတယ်ဖြစ်ပါတယ်လို့ပြန်ပြောနေရတာဘာနဲ့ပြောနေတာတော့အဒုက္ခမဒုက္ခနဲ့ပြောနေတာကြာခံစားမှုအဲ့ဒီဟာအဟုတ်အလုံးလုံးနဲ့မှန်ကိုသင်ပေးမဲ့လူမရှိတော့ဒီအလုံးလုံးနဲ့မှန်ကိုမသိဘူးမသိတော့များသောအားဖြင့်ဝေဒနာရှုဆိုရင်ဝေဒနဲ့ခန္ဓာကိုဒုက္ခဝေဒနာပြောတယ် ဒုက္ခဝေဒနာပြောတယ်ပြီးတော့မှနံခန္ဓာမှာဖြစ်နေတဲ့သောမနတ္တပြောတယ်ဒေါမနတ္တပြောတယ်သောမနတ္တနဲ့ဒေါမနတ္တကြားရဥပိ္ပခါပြောတယ်နံခန္ဓာ၃ပါးနဲ့ယုတ်ခန္ဓာ၂ပါးယုတ်ဝေဒနာ၂ပါးဖြစ်တဲ့ဒုက္ခဒုက္ခနဲ့နံခန္ဓာကရှိတဲ့ဝေဒနာ၃ပါးဒီဟာ၅ပါးကိုပဲပြောတယ်ဟုတ်ကဲ့လားဒီယူပဲခန္ဓာကအဟုတ်တကယ်အလုံးလုံးနေတဲ့အဒုက္ခမဒုက္ခဝေဒနာအကြောင်းကိုမပြော
ตัวเองเนี่ยอดแต่สินทาเนี่ยสินทุรีเสียอาจารย์เลยไม่ติดหูตูรู้เวลุอลุลุนี่เลยสุราอุเลยเวไม่ติดหูเข้ากันล่ะเอ้ยไอ้ที่เฮาที่จะน่าเลี้ยงกันอะกูเปียวนี่เลยกิสามาบาเรรู้ที่กายะสุเรยุบกายะที่กายะนุปัตตนาโกปัตมาชิวะเมหรือเปียวได้กว่าไอ้ที่กายะมาปานี่เลยบาเรรู้ กายปตารามญาณอาจารย์เข้ากันล่ะกายปตารามญาณเนี่ยตัดสินทาได้บาเรรู้ตัดโจมญาณตัดโจอ่ะบาเรรู้อกูပြောได้ขันธ์5ก็พอปะนี่ได้เวทนาตัดโจอมิงปี้ราโกไข้ลงนี่ได้กัมมตัดโจโมดัสซิสเต็มเนี่ยสินทุรีซิสเต็มตรุโหลงนี่ราโกตี้มาเวทนาเนี่ยปัดเตะสกายะอดิเวโกตี้ตี้จาๆน่าเลยน่าเลยมาบ่ผิดรู้ Wina nubat nago, shunai buanai ne, hakala,
ตาเจ้าโมโลปฐมภาโกชื่อออกมาเนาะกายะโกชื่อออกมากายะโกชื่อတော့ดีเปียวๆเปียวๆสิกายะชื่อมีมิ้วเนี่ยไม่อยากปาริวาเปียวอ่ะเหรอตูเปียวนี่แหละนัมเบอร์ซิสเต็มโลขอได้ตาเจ้าอพ่อเจ้าเปียวออกมากรรมตาเจ้าอพ่อเจ้าเปียวออกมาพี่รอบาเลยวินาตาเจ้าอพ่อเจ้าเปียวออกมาไอ้นี่เนี่ยปูอยู่แค่เดทวีตาตาเจ้าเจ้าเปียวออกมาไอ้อะไรดิฮะกายานุปัตตนาโกชื่อมัตโตอคะ ดาริเต็มไปมาอยู่แค่ขันธ์ดากะนามขันธ์นั้นเนี่ยตวยอยู่อลุลุโตอคะอดิเวชิชิยุคนั้นน่ะปาโรอะกองแท้พอနိုင်น่ะဟုတ်ကလားအဲ့ဒီမှာအခုပါတယ်တော့ကာယ ानु ပတနာကိုမလိလာထားရင်ကာယနဲ့တွေ့ဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုဘာမှမသိဘူးဟုတ်လားအဲ့တော့အခု กายะอาจารย์ကိုตีပြီးတဲ့နောက်အခုဝေဒနာအကြောင်းကိုရှုမှတ်မယ်ဆိုရင်ဝေဒနာနုပတနာကိုရှုမှတ်ဖို့လွယ်ကူလာတယ်လွယ်ကူလာတော့အများအားဖြင့်ဘာကူသာရှုမှတ်နေကြတာလဲဒုက္ခဝေဒနာလို့ခေါ်တဲ့နာချင်းချင်းကြိုက်ခဲခြင်းကိုပဲဝေဒနာဖြစ်နေရှုခိုင်းနေတာ